မင်္ဂလာပါဒီနေ့ကျသာပြည်နေ့စက်တင်ဘာလ10ရက်နေ့ကျွန်တော်ရဲ့ညပိုင်းလိုက်ရှိုးလေးစပါပြီအားလုံးမင်္ဂလာပါဒီနေ့အပြင်မှာမိုးရွာနေပါတယ်ကျွန်တော်လည်းအပြင်ရောက်နေတော့ပါဖယ်ရီနေဘက်ကန်ကူပြီးတော့ပြန်လာတာပါအိုးရန်ကုန်မှာဆိုရင်တော့ဒါကျွန်တော်တို့ဒီပစံတော်ဘက်နော်ပစံတော်ဘက်ကန်နေဘက်ကိုကူတာပေါ့ဒလာမှောက်ဆက်ဘက်ကိုကူတဲ့ပုံစံမျိုးပေါ့ပြန်လာပါပြီအဲ့တော့မင်္ဂလာပါဖယ်ရီလေးရတော့အဆင်ပြေတယ်ခင်ဗျာဖယ်ဒီတစည်းကိုတစ်ခေါက်ကိုကားနှစ်စီး30လောက်20လောက်ဆန်းတော့ဝဲဒီဘက်ကောက်တော့ကောက်ပန်ပြတ်ပြီးနေလူလည်းကကူနေဟိုဘက်ကိုရောက်သွားတော့မင်္ဂလာပါကျွန်တော်တို့ဒီရာသီဥတုတွေကလည်းအဆောင်ဥဝင်လာပြီဆောင်းဦးဆိုရင်ကျွန်တော်တို့ UK နိုင်ငံကမိုးရွာပါတယ်အဲ့ဒါမှလေတွေစိုက်လို့ရမယ်မိုးရွာမှာမိုးရေတွေမြေကြီးထဲမှာစုဆောင်ပြီးတော့ဒီကန်ဒီကန်ဒီနဲ့ကျွန်တော်တို့စုဆောင်ပြီးတော့ကျွန်တော်တို့တောက်သုံးရေဖြစ်တဲ့နိုင်ငံလုံးကပြန်သုံးရပါတယ်ရေချိုအရင်မြစ်ပေါ့အဲ့တော့မိုးရွာခြင်းကဒါရေချိုအရင်မြစ်ကိုရရှိတယ်အဲ့တော့မိုးတွေကအပေါ်ကနေရွာပြီးတော့ဒီရေချိုတွေကမြေကြီးထဲမှာစိတ်ဝင်ပြီးတော့အောက်ထဲမှာသွတ်စုပြီးတော့ရေချိုတွေရှိနေတယ်အဲ့ဒီရေချိုတွေကတစ်ဆင့်ခဏတော့အလိုဝီစီးတွေတူပြီးတော့ဆက်တွေနဲ့တူပြီးတော့ရေတွေလူတွေတုံးကြတာတချို့ကကျတော့ကန်ထဲမှာဝင်လာတယ်အဲ့တော့နိုင်ငံတိုင်းနိုင်ငံတိုင်းမှာဒီတောက်တုံးရေတွေလောင်မဲ့ဒီကန်ကြီးတွေကိုအစိုးရကစီမံကိန်းအနေနဲ့ဒါတွေတည်ဆောက်ပေးခဲ့ရတာဒါနိုင်ငံရဲ့အရေးကြီးတဲ့တောက်တုံးရေရရှိမှုရေရင်းမြစ်ရရှိမှုပါအလုံးအတိုင်းအရေးကြီးတာပါအဲ့တော့သဘာဝတရားကြီးကဒါတွေဖြစ်ပြနေတာပါနော်ဒီပင်နေစိမ့်လန်းနေဆိုပြီးတဲ့သဘာဝတရားကြီးပေါ့ဒါပေမဲ့သူကသူရှိနေတယ်ဒီအတွေးခေါ်တွေကိုအတွေးခေါ်အစ်တေကဝင်ပြီးတော့ဒီဝင်ပြီးတော့နေရာယူတာပေါ့အဲ့ဒါကိုအတွေးခေါ်ဟောင်းနေတဲ့သွားတဲ့လူတွေက conservative လို့ခေါ်ပြီးလက်ရှိဒီ21ရာစုကြီးမှာသွားနေတဲ့အတွေးခေါ်တွေကအတွေးသည့်အမြင်သည့်လမ်းသည့်ပေါ့နော်ဟောက်တဲ့လူတွေဆိုပြီးတော့ပြောကြတာပေါ့အဲ့တော့you know like the conservative တွေးခေါ်နေတာတိုက်တယ်မဆောက်ဘူးဒီတောတောင်တွေနဲ့ဒီလူတွေမြင်လဲတွေနွာလဲတွေလောက်ပဲနေပြီးတော့နေခဲ့တဲ့ဘဝဆိုတော့ဒီသဘာဝပေါင်းခြင်းဖြစ်စင်းမှုတွေနေတယ်ဒီမြေအောက်မှာရှိတဲ့တန်ဇာတာတွေကိုလည်းမတူဖို့ဘူးဆိုတော့ဒီပေါင်းခြင်းကြီးကစိတ်လန်းဆိုပြီးတော့ရာသီဥတုကမျှတာမှန်ပုံမှန်ဖြစ်နေတာဒါပေမဲ့လူတွေကပို့ပြီးတော့အသိပညာတွေနဲ့ဒီဒီပညာတွေတွေ့လာတော့အခါကျတော့ဒီတတ္တုတွေကနေပြီးတော့အခုလိုရှားပါးတဲ့တတ္တုတွေဖြစ်လာဘက်ထရီတွေဒီထွင်အဲရနေဒီချစ်ပြားလေးတွေဒီထွင်အဲရနေအဲ့ဒီချစ်ပြားတွေကအခုကျွန်တော်သုံးနေတဲ့ electronic ပစ္စည်း internet ပစ္စည်းတွေမှာအကုန်လုံး control လုပ်တဲ့အရာတွေဖြစ်လာအဲ့လိုတည်တည်တဲ့မှာဒီပညာတွေစုဆောင်လို့ရတယ်လက်စစ်တွေစုဆောင်လို့ရတယ်ဒီအဲ့ဒါမျိုးတွေကနေပေါ့ဒီ chip industry ကအရေးကြီးလာတာပေါ့ဒါပေမဲ့အဲ့လိုထွက်လာဘူးတော့ဒီရှားပါးတဲ့မြေတွေတတ္တုတွေအဲ့ရနေမှာသူတို့ကောင်းတဲ့ပေါ်တာတွေဒါတွေအားလုံးကကဘာကြီးရနေတာသူတို့လိုက်လံရှာဖွေတွေ့ရှိပြီးတော့အရင်တုန်းကတော့လူအသုံးဆောင်ပြသုံးတယ်ဒီစိန်တို့ရွှေတို့လိုပဲဒါပေမဲ့နောက်ပိုင်းကျတော့ဒီလိုနီးပညာတွေမှာသုံးပြတဲ့ပစ္စည်းတွေသုံးမှုတွေတတ္တုပစ္စည်းအမျိုးအစားအသစ်တွေပေါ့နော် material လို့ခေါ်တော့အမျိုးအစားအသစ်အမြည်အသစ်တွေတီထွင်ကြရှာဖွေကြအဲ့တော့တိုက်ပြည်တစ်ခုတိုးတက်တာဒီစနစ်တစ်ခုတိုးတက်တာဆိုတာသူဟာသူသဟဇာတာအကုန်လုံးဖြစ်အောင်သွားနေရတာ။ဒါပေမဲ့ကိုကဥဆောင်ကျင်တယ်သူများကိုဆရာလှုပ်ချင်တယ်သူများဘောကအပေါ်ကသွားကြည့်။အဲ့ဒီကဏ္ဍအစုံမှာကိုကလွတ်လွတ်လပ်ပုံဝင်လေးလေးလောက်ကင်နေဖို့တွေ့ကိုမှရှိတယ်ဒီလူဆောင်ကအရင်မျိုးကိုအသုံးချနိုင်ဖို့အလွန်အမတန်ရည်ကြီးတယ်
ရိုးရိုးလေးပြောရရင်တော့လူတွေရဲ့အုံနှောက်ကိုထိမ့်ချုပ်ထားခြင်းသည်အတွေးခေါ်အသည့်နဲ့အယူဝါဒအသည့်တွေနည်းပညာအသည့်တွေရရှိဖို့အခက်အခဲရှိတယ်။သူတို့လူလူလက်တီထွင်ခြင်းနဲ့စိတ်တွေလူလူလက်တွေးခေါ်ခြင်းနဲ့စိတ်တွေတွေးရဲ့ခေါ်ရဲ့စွန့်စားရဲ့တီထွင်ရဲ့လောက်ကန်ရဲ့စဉ်းစားရဲ့မှအတွေးခေါ်အသည့်ဆိုတာပေါ်လာတာ။အဲ့ဒီအတွေးခေါ်တဲ့ရမှာလူလောကတဲ့အတုံးတဲွားတဲ့ဟာတွေဖြစ်သွားပြီအဲ့ဒီအတွေးခေါ်အစ်တတွေကိုလူလောကတဲ့အတုံးမတဲတဲ့ဖြစ်စီရဖြစ်စီကြောင်သွားလာမျိုးလည်းဖြစ်နိုင်တာပေါ့အဲ့ဒီလူပောင်ဝင်ခြင်းကိုကျွန်တော်တို့ကလိုချင်တာလေအရာရာကို limitation လို့ခေါ်တယ် limited ကန့်သတ်ထားတာဒါပေမဲ့တချို့တွေကလည်းလူတွေအဲ့ဒီကန့်သတ်ပစ္စည်းတွေကိုတယူတရဂုံယုံဂုံဖော်ပြီးသုံးခြင်းကြတာဒီအင်ဂျီတထဲကိုပဲအင်ဂျီဆိုရင်တော်တိုက်ရုံဖြစ်ပြီမဲ့လေတကဘာလုံးမှာသူ့အတွက်သုံးတယ်ပဲထုတ်ပေးတယ်ဆိုတဲ့ဂုံယူဝင့်ကြွားမှုတွေနဲ့ limited အင်ဂျီတွေ limited တယ်လီဖုန်းတွေ limited edition တွေဒီဇိုင်နာတွေဒါကိုရီးယားကားတွေမှာတစ်ချိန်လုံးပြောတာဒါဂုံဖော်နေတာအဲ့တော့ limited ကိုသဘောကျကြတယ်အဲ့တော့မကောင်းတဲ့ပုံစံနဲ့ကျွန်တော်တို့ကအတိတ်ပဲပေါ်နေကြတာအမှန် limited ဆိုတာဒီလိုဂုံဖော်ဖို့နေရာမှာပဲကောင်းပြီမဲ့လေလူပါဝင်စဉ်အတိုင်းပိုင်းနဲ့လူရဲ့အနေထားမှာတော့ဒီ limited လုပ်ခြင်းကကိုယ့်အုံနှောက်ကိုကိုယ်ထိန်းချုပ်ခြင်းကိုယ့်ရဲ့လူမျိုးတွေကိုကိုယ်ဒီအတွေးကိုအဟောင်းတွေကြားထဲမှာပဲတဝဲလဲလဲတဝဲလဲလဲနေအဲ့ဒီအတွေးကိုဟောင်းရှိတဲ့လူအဖွဲ့အစည်းကလည်းဘယင်စနစ်ဖြစ်နေတာလဲအဲ့တော့အာနာရှင်တွေပြောတာပေါ့ဧကရစ်ဘယင်မင်းများတွေကဒီနိုင်ငံကိုပိုင်တယ်ဘရင်သရင်ဘရင်သားကပဲပိုင်တယ်အဲ့ဒါနိုင်ငံမှာရှိတဲ့ပစ္စည်းတွေအားလုံးဒီ subject တွေ object တွေဖြစ်သွားပြီးတော့လူတွေလူသားတွေအားစားပစ္စည်းတွေအစုံသူပိုင်တယ်သူ့ရဲ့အကျွန်းအကျွန်းပဲဖြစ်ရမယ်သူ့ရဲ့ကြေးကျွန်းပဲဖြစ်ရမယ်ဟောဘရင်လိုချင်တာအကုန်ရတယ်ဆိုတော့လူအဖွဲ့အစည်းမှာအဲ့ဒီအတွေးခေါ်အဟောင်းတွေနဲ့ကျင်လည်ပြီးတော့အဲ့ဒီလူအဖွဲ့အစည်းကို select တကြတိဆောက်ထားတဲ့နေရာကနေဖောက်ထွက်ပြီးတော့ကျွန်တော်တို့ကသွားတာလေအဲ့တော့ limited အတွေးခေါ်နဲ့ရှေးဟောင်းယူဝါဒတွေကိုသွားကျင်နေဆိုတော့ကိုကအာနာရှင်ကိုတန်တားနေတာပဲအာနာရှင်ကိုတန်တားနေတာပဲလी limited အတွေးခေါ်နဲ့ဒီ conservative ဆိုတော့ရှေးဟောင်းယူဝါဒတွေကြားထဲမှာပဲပျော်မွေ့နေပြီးတော့အဲ့ဒါဆိုရင်တော့သိကြတဲ့အာနာရှင်ကိုတန်တားပြီအဲ့တော့အဲ့ဒီခေတ်မှာအာနာရှင်တွေကဘာပေးမလဲသူတို့ရဲ့ပြည်နယ်ချုပ်ချေထားမှုအကိုလူတွေဖောက်ထွက်နိုင်ဖို့အတွက်မျှော်လင့်ချက်တစ်ခုပေးထားတယ်အဲ့ဒီမျှော်လင့်ချက်နဲ့လူတွေမဖောက်ထွက်ရဲအောင်မဖောက်ထွက်လာအောင်အာဏာရှင်တွေကစဉ်းစားကြတိဆောက်ထားတယ်အဲ့ဒါကတော့နိဗ္ဗာန်ပဲအာဏာရှင်စနစ်နဲ့နိဗ္ဗာန်နဲ့ကဒါလည်းအချူကြတယ်နိဗ္ဗာန်မျှော်တဲ့လူဖွဲ့စည်းသည်အာဏာရှင်လူဖွဲ့စည်းပဲနိဗ္ဗာန်ကိုတရားစူးကြတာပြည်သူတွေကဩငါတို့ဘဝမှာငါတို့အစင်မပြေဘူးအဲ့တော့အာဏာရှင်ကိစ္စဩဒါပေမဲ့ဒီဒီလိုနေရမယ်ဒီလိုထိုင်ရမယ်ဒီလိုသွားရမယ်ဒီလိုရှိရမယ်ဒီလိုဟာဒီနဲ့သွားဒါလိုက်အချိုးချတာအဲ့တော့ရှိအထွေးခေါ်များကိုယုံကြည်ခုံမင်ပြီးအဲ့ဒီအတွေးခေါ်ကြမှာရှိတယ်အဲ့ဒီကြံခဲ့တာပဲလေအဲ့ဒီမဲ့အဲ့ဒါကိုတော့အာနာရှင်ပူတင်ကတော့တမျိုးပုံပေါ်တော့ဗောအနောက်နိုင်ငံများကဟိုသူတို့ဦးစားပေးရနေတဲ့ဘန္ဒာရေးအရာနီးပညာရာငါတို့ aggressive လုပ်နေတယ်ရန်လိုနေတယ်အဲ့အနာအဲ့ဒီအနောက်နိုင်ငံများကအဲ့ဒီနီးပညာနဲ့ဗန္ဒာရေးရဖို့သူ့ရဲ့လူအဖွဲ့အစည်းကိုအနာရှင်စနစ်ကိုပယ်ဖျက်ပြီးတော့ပြည်သူတွေကိုလွတ်လပ်လပ်ပြီးတွေးထားလို့လွတ်လပ်လပ်ပြီးပြီးရက်တီထားလို့လွတ်လပ်ပြီးတွေးခေါ်ထားလို့ဖြစ်နေတာကိုသူထည့်မပြောဘူး။ဒါဆိုရင်သူ့လူအဖွဲ့အစည်းမှာလေပူတင်ရဲ့လူအဖွဲ့အစည်းမှာလေသူပြောတဲ့ financial အကျိုးမြတ်တွေရဖို့သူပြောတဲ့နီးပညာစူးစမ်းဖို့အဲ့တော့ပူတင်ရဲ့လူအဖွဲ့အစည်းဆိုအနာရှင်လူအဖွဲ့အစည်းပူတင်ရှိမယ်ရုရှားရှိမယ်တရုတ်ရှိမယ်အခုဆိုရင်မြန်မာပြည်ကစစ်ကောင်စီရှိမယ်အီရန်ရှိမယ်
မြောက်ကိုရီးယားရှိမယ်ကျူဘာရှိမယ်ပြီးတော့အရှေ့အလယ်ပိုင်းနိုင်ငံတွေရှိမယ်တချို့တောင်အမေရိကတိုက်ကအာနာရှင်နိုင်ငံတွေရှိမယ်တချို့အရှေ့အာဖရိကကအာနာရှင်နိုင်ငံရှိမယ်တချို့အာရှကအာနာရှင်မှဗီယက်နမ်ရှိမယ်ကမ္ဘောဒီးယားရှိမယ်အိန္ဒိယတောင်အာရှပါတယ်အိန္ဒိယပါကစ္စတန်ဘင်္ဂလားဒေ့ရှ်အားလည်းတို့လောလုတ်လေးမလို့လုတ်လေသူများကသူ့ရဲ့လူအဖွဲ့အစည်းကိုလွတ်လွတ်လပ်ပြီးတွေးလွတ်လွတ်လပ်ပြီးအုပ်ချုပ်လွတ်လွတ်လပ်ပြီးရည်တည်တာလို့သူတို့ရရှိတာတဲ့အကျိုးမြတ်နဲ့သူတို့အဲ့ဒါကြီးကိုကဘာတိဆောက်ထားကောင်အဲ့ဒါကို aggressive ဖြစ်တယ်လို့သူကပြောတယ်ရန်လူတယ်ဆိုရင်မင်းတို့လူအဖွဲ့အစည်းလည်းတိဆောက်လေပြောချင်တာကမင်းတို့လူအဖွဲ့အစည်းမှာကိုဒေါ်လာအစားမင်းတို့ရူဘယ်ကိုမင်းတို့မင်းကိုထောက်ခံတဲ့တရုတ်အစားသုံးနိုင်အောင်မင်းတို့လုပ်လေအဲ့တော့ရူဘယ်နဲ့ဂျွမ်နဲ့ကိုမင်းတို့အရင်ပို့လို့လေဘသူပတ်စံကိုအရင်သုံးမလဲဆိုတာအနောက်နိုင်ငံများမှာနေကဘာကတော့ပေါင်နဲ့ယူရိုနဲ့ဒေါ်လာမှာလူတိုင်းကဒေါ်လာကိုပဲဥစားပေးတာဘာလို့လဲအမေရိကန်အံပါခံနိုင်တာကိုယုံကြည်လို့ရတာကိုအဲ့တော့အိန္ဒိယရူပီကိုမင်းတို့သုံးကြည့်နေသုံးကြည့်လေလုံးကြည့်လေမင်းတို့လုံးလို့ကောင်းရင်ငါတို့ကဘာအူဒေါ်လာသုံးနေတဲ့နိုင်ငံတွေပေါင်သုံးနေတဲ့နိုင်ငံတွေယူရိုသုံးနေတဲ့နိုင်ငံတွေလိုက်လုံမှာပေါ့လူတိုင်းကကိုယ့်အကျိုးရှိကိုလိုက်လုံမှာပေါ့ကိုမလုံနိုင်ဘဲနဲ့ကိုကိုယ်တိုင်းကအပိတ်အဖွဲအစည်းဖြစ်ထားပြီးပြည်သူတွေကိုအပိတ်လုံထားပြီးမှကိုကပြောင်းပြန်ပြန်ပြောနေတာကိုကျွန်တော်တို့ကတွေ့ရှိရတာရုရှားပြည်သူတွေတရုတ်ပြည်သူတွေအမှန်တိုင်းပြောလို့ရလားအခုဒေါ်နန်ထရပ်ဆိုရင်ဒါကျွန်တော်ဒီမိုကရေစီရဲ့ပြည်ယုတ်ခင်ဗျာဒေါ်နန်ထရပ်ဦးပြောနေတာလို့ညတရားရင်ကအကာအကွယ်ရတာတရားသူတရားဆိုအဲ့ဒါဒီမိုကရေစီနိုင်ငံမှာမက်ဆာဂျိုးဘိုင်ဒန်ကသူ့ကိုဗတရားဖမ်းလို့မရဘူးသူမှန်တရားဥပဒေနဲ့သွားရမှာအဲ့ဒါဒီမိုကရေစီလူပောင်းကျင်အာနာရှင်နိုင်ငံမှာတရုတ်မှာအဲ့လိုပြောလို့ရမလားအိန္ဒိယမှာတော့အဲ့လိုပြောလို့ရလားရုရှားမှာပြောလို့ရလားပြောချင်တာကဒီ society ဒီလူဖွဲ့စည်းကိုတိဆောက်ထားတာအဲ့ဒီရှေ့ရောင်အတွေးခေါ်တွေနဲ့ဒီ conservative အတွေးခေါ်များနဲ့ကျင်လည်နေတဲ့လူဖွဲ့စည်းမှာဗတိသရစ်စနစ်မှာကျင်လည်ခဲ့တာဗတိသရစ်စနစ်မှာအဲ့ဓာတွေအားလုံးဒီအခြေတည်ခဲ့တာအဲ့တော့ဗတိသရစ်ဘရင်တွေကအဲ့လိုကြည့်တဲ့ခင်မှာတပ်ပြေကိုအုပ်ချုပ်လို့ရတော့ပြည်သူတွေကသူတို့ရဲ့ဘဝတွေဒီဘဝမှာမစင်မပြေနေဒီဘဝမှာဒုက္ခရောက်တာဒါဘယင်းရဲ့ subject ဘယင်းမှာငါတို့အမှုတန်းခံရမယ်ဒီအတွက်ဘယင်းကိုငါတို့ကောင်းကောင်းဆက်တယ်တိုက်ပြေမှာရှိတဲ့အဆိုးရွားကိုငါတို့ကောင်းကောင်းစကားနားထောင်တယ်ဥပဒေလေးစားလိုက်နာတယ်ငါတို့အေးအေးချမ်းချမ်းနေမယ်ဆိုရင်ငါတို့အလှူဒါနပြုမယ်ဆိုရင်ဘုရားသခင်ကပြဋ္ဌာန်းထားတာအလုံးနေမယ်ဆိုငါတို့နိဗ္ဗာန်ရောက်မှာဒါနဲ့အာနာရှင်က balance လုပ်ထားတာကြောရှင်ကအခုကိုလက်ရှိရောက်နေတဲ့အနေအထားကိုနိဗ္ဗာန်ရောက်အောင်အာနာရှင်ကဖန်တီးဝယ်မပေးဘူးပြောချင်တာကောင်းမွန်တဲ့ဘဝတစ်ခုตายရတော့လူပေါင်းလို့မဖန်နိုင်ဘူးပြေဘူးအဲ့တော့မင်းတို့အာနာရှင်လက်အောက်မှာလူတွေကตายရတဲ့ဘဝအောင်မရအောင်မုန်းချက်တဲ့ဘဝအောင်ရမယ်ဒါပေမဲ့အာနာရှင်ကဘာနဲ့ထိန်းချုပ်ထားလဲအဲ့ဒီမုန်းချက်တဲ့ဘဝကိုမင်းတို့အေးအေးဆေးဆေးဖះเจ้าကန်တက်ပြီးမင်းတို့လိုက်နာမယ်ငါတို့စကားကိုနားထောင်မယ်စီကံတကြနေမယ်ဆိုရင်တော့မင်းတို့ဒီတမလွန်ဘဝမှာနိဗ္ဗာန်ရောက်နိုင်တယ်ဒါနဲ့အာနာရှင်တွေကဘာသာရေးကိုအသုံးချတာအာနာရှင်နိုင်ငံတိုင်းမှာအီရန်မှာလည်းဘာသာရေးကိုအသုံးချထားတာပဲအိန္ဒိယမှာလည်းသုံးချနေတယ်တရုတ်ကတော့ရှင်းပါတယ်တရုတ်ကတော့ဘာသာရေးကိုအရင်မသုံးချဘူးသူကကွန်မြူနစ်စစ်စစ်ကိုရုရှားမှာလည်းဒီတိုင်းနေပြောချင်တာကအာနာရှင်တွေဟာလူတွေရဲ့အတွေးခေါ်တွေကိုကျွန်တော်လူတွေအသည့်အသည့်တွေးမာတွေလူတွေအသည့်အသည့်စဉ်းစားမာတွေကိုလက်မခံဘူးအသည့်အသည့်ပြန်လဲတီထွင်တာကိုလက်မခံဘူးသူတို့ချမှတ်ထားတဲ့ဘောင်အတွင်းရပဲသွားမှာဆိုတဲ့အတွက်အာနာရှင်နိုင်ငံမှာရှိတဲ့လူတွေရဲ့ brain တွေကအကုန်လုံးအဲ့ဒီဘောင်အတွင်းမှာအာနာရှင်ချပေးသမျှအာနာရှင်ဖွင့်ပေးသမျှအဲ့ဒီလူဖွဲ့စည်းကခွင့်ပြုသလောက်ပဲသွားလို့ရတော့တာ။ဒါကြောင့်အဲ့ဒီနိုင်ငံမှာတီထွင်တဲ့ပညာရှင်တွေထုတ်လုပ်တဲ့ပညာရှင်တွေအရန်ကြီးမတိုးတက်လာတာ။မတိုးတက်ဘူးမပြောဘူးတိုးတက်တယ်။ဘာလို့ရုရှားနိုင်ငံကခေတ်ဆက်ဆက်မှာအာနာရှင်ရှိပြီမဲ့လေတခြားတိုးတက်တဲ့ဥရောပပညာရေးတွေသူစီမှာကူးလူးဆက်ဆံမှုတွေရှိခဲ့တာ။အဲ့တော့အာနာရှင်တွေကဒါကိုပဲသွားတာပြောချင်တာကတရုတ်ကွန်မြူနစ်ပါတီကဖွင့်ပေးသလောက်ပဲပြည်သူတွေကစီးပွားလုပ်လို့ရတာတရုတ်ကာဘယ်ကမ္ဘောဒီးယားကဖွင့်ပေးသလောက်ပဲနိုင်ငံရေးလုပ်လို့ရတာတရုတ်ကွန်မြူနစ်ပါတီကပေးသီးသလောက်ပဲပြောလို့ရတာတွေးလို့ရတာဂျန်နန်ကတော့ကန့်သက်ထားပြီးသား
ဒါဆိုရင်တို့ကဘာလုပ်လဲခဏတော့ပွိလင်းနဲ့နိုင်ငံတွေကရတဲ့ဤပညာတွေကိုတို့ကစပိုင်နေတယ်တို့ကလိုက်ပြီးတော့ထောက်လန်းပြီးတော့ရအောင်ယူတာအခုမနေ့ကသမရဒေါ်နယ်ထရန့်ရဲ့မာရီယာကိုအိမ်မှာနျူကလ িয়ার နဲ့ပတ်သက်တဲ့နိုင်ငံတကာနိုင်ငံရဲ့နျူကလ িয়ার နဲ့ပတ်သက်တဲ့လျှို့ဝှက်ချက်တွေအားလုံး86စာရွက်စာတမ်းတွေပါဝါတယ်ဆိုပြီးတော့သတင်းထွက်လာတယ်။ဒါဆိုရင်အဲ့ဒီအနက်အနာသိကြတယ်ဆိုရင်သမရဒေါ်နယ်ထရန့်ရဲ့အိမ်ဒီတကဘာလုံးမှရှိတဲ့စပိုင်ဝေါ်လို့ခေါ်တဲ့လျှို့ဝှက်ထောက်လန့်ရေးများအတွေ့စက်ကွင်းတစ်ခုပဲ။သမရဒေါ်နယ်ထရန့်အိမ်ဒီတန်လိုက်စက်ကွင်းဖြစ်နေပြီ။လျှို့ဝှက်ထောက်လန့်ရေးသမားတွေကြမယ်နေရ။ဒါကြောင့်အင်းနေရာဒီဒါလုံခြုံမှုမရှိဘူးလို့ပြောတာ။အဲ့တော့ဒါဒီစပိုင်ဝေါ်မှာလုပ်နေကြပဲအဲ့တော့ကျွန်တော်တို့ဒီလူအဖွဲ့အစည်းမှာကိုကိုကန့်သက်ခံထားရတဲ့ဟာကိုကန့်သက်မှုသွားနေသွားတာပဲ1962မှာ58မှာရွေးကောက်ပွဲလုပ်ပြီးတယ်ဟောနော်ဒါမတိကဒေါက်တာထွန်းမြင့်သွားတာလုပ်ပြီးတယ်သူတို့ပြန်ပြီးတော့တိန်တာပဲ62မှာ68မှာလုတ်ပြီးတယ်90မှာလုတ်ပြီးတယ်ပြန်သိမ်းတာပဲ2008နဲ့2010မှာလုတ်ပြီးတယ်ပြန်လုတ်တာပဲ2015မှာအာနာရရပြီးတော့ပြန်သိမ်းတာပဲ2020မှာပြန်ရတယ်ပြန်သိမ်းတာပဲသူတို့လုတ်ပြီးတဲ့ရွေးကောက်ပွဲဟာတစ်ချိန်လုံးသူတို့ပြန်သိမ်းနေတာကိုတွေ့ရတယ်အဲ့တော့အဲ့ဒီလမ်းကြောင်းနဲ့သွားရင်ဒီအာနာရှင်တွေချပေးထားတဲ့အတိုင်းပဲရှေ့ဟောလူဖွဲ့စီမှာဟုတ်ကဲ့ဆရာ yes စာပြောပြီးသွားရမယ်ဆိုတော့တေချာတော့ရှိနေပြီ။ဒါကိုမင်းကြီးကဆွေးနွေးပွဲမှာဒေါက်တာထွန်းမြင့်ကရှင်းပြသွားတာ။အဲ့တော့ဘယ်လိုစင်ကြီတွေနဲ့ပြီးမှလဲ။ပြောချင်တာကအဲ့ဒီပြန်လှုပ်တဲ့လူတွေကတဖွဲ့တွေကဖြစ်နေတယ်။အယူဝါဒတစ်ခုတည်းကဖြစ်နေတယ်။ခဏကျွန်တော်ပြောတဲ့အေကေသေးဘရင်တွေအားလုံးစဉ်းစားတဲ့အတွေးခေါ်တိုင်းပြည်သူတွေကိုချပေးပြီးတော့ပြည်သူတွေကိုတခြားလမ်းကြောင်းနဲ့မင်းတို့လော်ကီလက်ရှိဘဝကိုတော့မစင်စားနဲ့နောက်ပိုင်းတမလွန်ဘဝမှာတော့မင်းတို့ဒီလိုသွားလို့ရတယ်ဒါနဲ့တို့ကမျှားထားလိုက်တာအဲ့တော့အဲ့ဒီလူဖွဲ့စည်းဒီမှာဘာသာတရားရလူကြီးလေးစားတာမှန်တယ်ကျွန်တော်ကပြောတဲ့လွတ်လပ်တဲ့လူဖွဲ့စည်းမှာလည်းမရှိတာမဟုတ်ရှိတာနောက်နိုင်ငံမှာလည်းဘာသာတရားတွေအကုန်ရှိတာပဲဒါပေမဲ့အာဏာပိုင်တွေကအဲ့ဒါနဲ့မမျှဘူးမင်းလို့ရင်မင်းရမယ်မင်းယုံကြည်ချက်ရမင်းရမယ်လူကျင်တာရမယ်ဘယ်သူမှလည်းမင်းကိုအတင်းကျပ်လုပ်လို့မရဘူးဒါပေမဲ့နိုင်ငံတည်ဆောက်မှုနဲ့နိုင်ငံရဲ့လူမှုအတိုင်းအဝိုင်းကိုတော့အဲ့ဒီအယူဝါဒတွေနဲ့တော့မလွှမ်းမိုးထားဘူးမင်းယုံကြည်လို့မင်းလုံတာမင်းမယုံဘဲမင်းအမေမိသားစုအမေ तू မယုံကြည်ဘူး तू ကသူလှုပ်ချင်တာလှုပ်ပဲ तू တွေးချင်တာတွေးမယ်ပေးတွေးတယ်ပေးလှုပ်တယ်လွတ်လပ်တယ် तू များအောင်တော့အနောက်ရှက်မပေးနဲ့အဲ့လိုလွတ်လပ်ပေးတွေးလိုက်တဲ့အခါကျတော့ဘာဖြစ်လာလဲသူတို့အတွေးခေါ်တွေပွင့်လွင်လာတယ်တွေးရဲတယ်ပြောရဲတယ်မေးရဲတယ်စဉ်းစားရဲတယ်ရေးရဲတယ်အဲ့တော့ဘာဖြစ်မလဲအစ်တေကိုအစ်တေကိုစိတ်ဝင်စားတယ်ဆိုတော့အဟောင်းတွေမှာပဲမဖက်တွေတော့ပဲဒီရှင်ရိုးဝါဒတွေမှာအစ်တေကိုစိတ်ဝင်စားအစ်တေကိုတီထွင်နေတွေ့ဟူဓာတ်တုအစ်တေရတယ်ရှားပါဓာတ်တုအစ်တေရတယ်နျူကလ িয়ার အစ်တေရတယ်တယ်လီဖုန်းနီးပညာရတယ်ဘလူးတုနီးပညာရတယ် Wi-Fi နီးပညာရတယ်အင်တာနက်နီးပညာအစ်တေကြီးပဲတွေ့နေအခုဆိုရင်ဘာဖြစ်မလဲလေပြန်နေအနီးပညာအခုဆိုနောက်ဆို drone နီးပညာတွေရလာတယ်အဝေးကနေ drone ကိုဘလို့ထည့်ရတဲ့နီးပညာတွေရလာပြီးတော့စစ်ပွဲနီးပညာအစ်တေကြီးပဲဒါပေမဲ့အဲ့ဒီအာနာရှင်နိုင်ငံနဲ့အဲ့ဒီရှင်ရောင်အတွေးခေါ်တဲ့ကြားမှာပိတ်မိနေတဲ့နိုင်ငံမှာတော့သူများလှုပ်ပြီးသားကိုသူတို့ကလိုက်တုပတာပဲရှိတယ်သူတို့ကစပြီးတီထွင်နေဆိုတာမရှိတလို့ရှားတယ်ဒါကြောင့်ကျွန်တော်တို့ရှင်ရောင်အတွေးခေါ်ကြားတယ်မှာမပိတ်မိနေပဲအခုကျွန်တော်တို့သွားတဲ့ຫນွေဦးတော်လန်ရေးဟာအစ်စ်တွေတီထွင်ကြံစလူတွေမထင်တဲ့အကွက်တွေလူတွေမသိတဲ့အကွက်တွေလူတွေအားရင်းနဲ့ကျွန်တော်တို့ကြီးထွင်ကြံစပြီးသွားမှာဘယ်တော်လန်ရေးနီးပြူဟာနဲ့မှနှိုင်းရှင်လို့လည်းမရဘူးဟုတ်လားဟိုလူကဘယ်လိုလုပ်လဲအန်ယူဂျီကဘာလုပ်လဲဘာမှမပြောနဲ့အားလုံးဒီအစ်စ်တွေနဲ့သွားနေတာဘယ်တော်လန်ရေးဝင်မှလည်းစံကြေတင်ပြီးတော့တွေးကွဲနေတာလားအန်ယူဂျီဘာသွားနေတာလဲ CPD အဲ့ဒါကြီးလာမပြောနဲ့ဘာလို့အတင်တော့မှမတွေ့ဘူးလားမတွေ့ဘူးတဲ့အတွေးခေါ်အစ်စ်တွေနဲ့မမြင်ဘူးတဲ့အတွေးခေါ်အစ်စ်တွေနဲ့အယူဝါဒအစ်စ်တွေနဲ့ကျွန်တော်တို့ကစဉ်းစားဆင့်ကျင်ပြီးတော့ဒီမှာရှိတဲ့မျိုးဆက်တွေအားလုံးကသူတို့ရဲ့အုံနောက်တွေကိုမိုင်းဘလိုရင်းလုပ်ပြီးအရေးအပြောခံခံပြီးနေ့တူဝဝိုင်းပြီးစဉ်းစားပြီးစ조사လှုပ်ဆောင်ပေးနေကြတာအဲ့ဒါကိုအာနာရှင်တွေပြောတဲ့အတွေးခေါ်တွေအာနာရှင်လေ့ကျင့်ပေးထားတဲ့အတွေးခေါ်တွေအာနာရှင်အယူဝါဒတွေနဲ့ဝေဖန်လို့ရတော့သင်တို့ပဲကြံခဲ့မှာ
ဒါကြောင့်မနေ့ကလုပ်တဲ့ panelist စူနီဝဲများကိုအမြောက်အမြား NUG ကလုပ်ပေးဖို့လိုအပ်တယ်။ဒါမှပြည်သူတွေကချင့်ချိန်စဉ်းစားလို့ရမယ်။အရှိတရားတစ်ခုကိုလက်တွေ့နဲ့အနည်းဆက်ဆုံးချပြတဲ့အခါမှာပြည်သူတွေကဖြစ်သည့်ဖြစ်တိုက်တာရသင့်ရထိုက်တာကလေးဆိုတာကိုလာလွယ်ဆဲလာမွေနေမစိလားမစိမွေးလို့မရဘူးဆိုတာပြည်သူတွေတဖြည်းဖြည်းသိလာမယ်။အဲ့တော့မဖြစ်နိုင်တဲ့မျှော်လင့်ချက်တွေနဲ့ရန်သူအကြိုက်ဝေဖန်နေတာတွေထိုးနှက်နေတာတွေတွေးကြွယ်လို့နေတာတွေအလိုလိုပြောက်သွားမယ်။ပြီးတော့ပြင်ဆင်လို့လည်းရမယ်။ဒါဒီအလွန်အမတန်အရေးကြီးတဲ့အချက်ပါ။ဒါပေမဲ့သင်ကြားတစ်ခုဒီကျွန်တော်တို့ဒီအစ်စ်တွေကိုတီထွင်ဖို့သွားနေတာ။ဘာလို့ကျွန်တော်တို့သွားမယ့်စာရောက်တော်လူပေါ့ဆိုအစ်စ်တွေကိုတီထွင်တော့မှာ။အစ်စ်တွေကိုပေးစင်စားတော့မှာ။လူတွေကိုဘသူ့မှာချုံနှောင်ထားတာမရှိ၊ယုံကြည်စွာနဲ့ဘသူ့ဘုံမှာတော့မရှိ။လွတ်လွတ်လပ်ပေးစင်စားမှာ၊လွတ်လွတ်လပ်ပေးယုံကြည်မှာ၊လွတ်လွတ်လပ်ပေးကိုယ်ွယ်မှာ၊လွတ်လွတ်လပ်လပ်နိုင်ငံရေးစနစ်ကိုတီဆောက်ပါ။လွတ်လွတ်လပ်လပ်အဲ့ဒါအားလုံးဒီပြည်သူအတွက်ဖြစ်တာ။အနာရှင်ဒီအကြိုက်ဝန်ကြီးအတွက်မဟုတ်ဘူးတမနာအတွက်မဟုတ်ဘူးဘူကြီးအတွက်မဟုတ်ဘူးဘူမှုအတွက်မဟုတ်ဘူးမြို့နယ်မှုအတွက်မဟုတ်ဘူးကာဆန်မှုအတွက်မဟုတ်ကို့အတွက်တခုမှမရှိဘူးဝန်ထမ်းဒီဝန်ထမ်းလာစားပေးရမှာသူဒီတာဝန်တန်းဆန်တဲ့လာစားနဲ့ပို့ရစရာမရှိဘူးပြည်သူအတွက်ပဲဖြစ်ရမှာပြည်သူအတွက်ပြည်သူတွေကနှီးမျိုးစုံနဲ့ဝိုင်းစင်းစားကြတာဒီနေ့ list stress ဆိုတာလေပြည်သူအတွက်သူပါလီမန်မှာတင်ပြမှာပြည်သူအတွက်ပဲဖြစ်ရမှာအများအတွက်ပဲဖြစ်ရမှာအခုကအာနာရှင်တွေဟာသူတို့အတွက်သူတို့မိသားစုအတွက်သူကိုယ်တိုင်အတွက်သူကိုယ်တိုင်ကနကျွန်တော်ပြောသလို brand engine တွေဝယ်ဖို့ limited နိုင်ရည်တွေဝယ်ပတ်ဖို့ limited ဘောပင်တွေပြန်လုပ် limited ကားတွေ limited engine တွေ limited အားလုံးဒါတွေပဲသူတို့စဉ်းစားနေတာအဲ့ဒီသူတို့ဝယ်ဖို့မဲ့ဟာကိုပြည်သူ၁၀ရောက်ကိုဒီမင်းကြီးလို့ရတယ်ပြည်သူအရောက်တသိန်းကိုဒီမင်းကြီးလို့ဆိုလုံးဝထည့်မစဉ်းစားတာဘာလို့သူတို့ကအတွေးခေါ်ဟောင်းမှာပဲဘယင်းတွေဖြစ်လာရင်ဘယင်းတွေကဘာပြောရွှေနန်းတော်တွေစောက်တာအိမ်သားတွေကလည်းရွှေနဲ့စောက်တာနော်ရွှေနဲ့စောက်တယ်အဝတ်စားတွေရွှေနဲ့လုပ်တယ်အဲ့ဒါကိုအားကြပြီသူတို့အိမ်တွေမှာသားကြီးအကုန်ရွှေကွတ်ထားတာသူတို့ဒီဗရေတရစ်အတွေးကုန်နဲ့ဘရင်အတွေးကုန်နဲ့ဒီအတွေးကုန်အဟောင်းတွေမှာပဲနေပြီးတော့ပြည်သူတွေကိုကြတော့ဘာသာတရားဆိုတဲ့ဟာနဲ့သူတို့ကမှိုက်တိုက်ထားလိုက်တာဒါပေမဲ့ကျွန်တော်တို့သွားမယ့်စနစ်ဒီပြည်သူတွေလွတ်လပ်စွာပြီးကိုယ်ွယ်တယ်လွတ်လပ်စွာယုံကြည်လို့ရတယ်လွတ်လပ်စွာပြတ်ထန်းလို့လည်းရတယ်ပြီးတော့လွတ်လပ်စွာပြီးတွေးမယ်လွတ်လပ်စွာနဲ့တည်ထင်ခွင့်တွေပေးမှာအသည့်အသည့်တွေကိုအမြဲတမ်း welcome လုပ်မှာဒီ20နှစ်မြောက်အသည့်အသည့်တွေကို welcome လုပ်မှာဒါကြောင့်ကျွန်တော်တို့တော်လိုင်းကြီးကိုသူတို့ရဲ့ဒီအတွေးခေါ်အဟောင်းတွေအာနာရှင်အတွေးခေါ်အဟောင်းတွေအာနာဒီ brain wash လုပ်ထားတဲ့ပုံစံတွေလာရောက်ပြောဆိုဆွေးနွေးနေခြင်းများသည်ဘာမှအကျိုးရှိမှာမဟုတ်ဘာဖြစ်တော့ကျွန်တော်တို့တော်မနေ့ပြင်ဘာပြောမလဲမသိဘူးတီးထွင်နေတာမနေ့ပြင်တော်လိုင်းကြီးကိုဘယ်နည်းနဲ့သွားမလဲဘယ်သူမှမသိဘူးတီးထွင်နေတာစူးစမ်းနေတာစံစနေတာအဲ့တော့ဒီနေ့ drone နဲ့ရမယ်မနေ့ပြေလေးပြန်ခွင့်ဆောင်မယ်အဲ့ဒါပြောနေဟာဒေါက်တာဆဆာလေးငွေပြောတယ်အဲ့ဒါကိုဟားမနေနဲ့နောက်တစ်ချက်သိတဲ့ဟာထပေါ်လာအောင်မှာကျွန်တော်တို့ဒီနီးမျိုးစုံနဲ့စဉ်းစားနေတာအဲ့ဒါဒီဒီမိုကရေစီစနစ်ပဲအဲ့ဒါဒီသာယာသောလူပောင်ကိုသွားမယ်နေရာပဲဒါကြောင့်ကျွန်တော်တို့ညီကုံပေါင်းတော်များကိုဒါလေးကိုတင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်